အားလုံးပဲမင်္ဂလာပါရှင်ဒီကနေ့မှာတော့ငါးကောင်းမြောင်အပီမဲရုပ်ရှင်ဆက်ထွက်လာမယ်လို့အတည်ပြုလိုက်တဲ့အကြောင်း Billie Eilish နဲ့ Jessie Rutherford လက်ခွဲလိုက်ကြပြီဆိုတဲ့အကြောင်းနဲ့လေကောင်ပေါင်းရုံဝင်ငွေ1ဘီလီယံကျော်သွားတဲ့ Chowick ရုပ်ရှင်ရဲ့အကြောင်းကိုစူးစီးတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ဂျန်နီယန်ရဲ့အိုင်ဘီမဲရုပ်ရှင်ဟာကုခဲပညာနဲ့အရှေ့ဇာလန်တွေကိုသဘောကျတဲ့ပရိသတ်တွေချိန်နှက်တကြတဲ့ရုပ်ရှင်ကားတကားပဲဖြစ်ပါတယ်။အိုင်ဘီမဲရုပ်ရှင်ဟာတရုတ်ကုခဲပညာတစ်မျိုးဖြစ်တဲ့ဝင်းချိုးပညာရှင်အိုင်ဘီမဲရဲ့အကြောင်းကိုရိုက်ကူးထားတာပဲဖြစ်ပါတယ်။2019ခုနှစ်ကထွက်ရှိထားခဲ့တဲ့လေးကမြောက်အိုင်ဘီမဲ The Finally ဟာနောက်ဆုံးထွက်ထားတဲ့အိုင်ဘီမဲရုပ်ရှင်ပဲဖြစ်ပါတယ်။ဒီရုပ်ရှင်ကအိုင်ဘီမဲရုပ်ရှင်တွေရဲ့အဆုံးသတ်တော့မဟုတ်သေးပဲနောက်ထပ်ငါးကမြောက်အိုင်ဘီမဲရုပ်ရှင်လည်းဆက်ထွက်လာအောင်မယ်လို့သိရပါတယ်။ဒီကြောင်ကိုကိန်းမျိုးရှင်ပွဲတော်မှာအတည်ပြုလာခဲ့တာဖြစ်ပါတယ်။ငါးကောင်မြောင်အိုင်မီမဲရုပ်ရှင်ရဲ့ပိုစတာကိုလည်းချပြလာခဲ့ပါတယ်။ဒီရုပ်ရှင်နဲ့ပတ်သက်ပြီးတော့ဘယ်တော့ထွက်ရှိလာမလဲဆိုတာနဲ့တခြားအသေးစိတ်အချက်လက်တွေကိုတော့မသိရသေးပါဘူး။ဆက်လက်ပြီးတော့ Billie Eilish နဲ့ Jessie Rutherford တို့လက်ခွဲလိုက်ကြပြီဆိုတဲ့အကြောင်းကိုတင်ဆက်ပေးပါမယ်။နာမည်ကြီးအစိုးရ Billie Eilish နဲ့ Jessie Rutherford တို့ဟာတွေ့လာတာတနည်းမပြေခင်မှာပဲလက်ခွဲလိုက်ကြပြီဖြစ်ပါတယ်။Billie Eilish ကိုရင်ကလည်း Paces နဲ့ Interview ကမှအတည်ပြုပေးသွားခဲ့တာဖြစ်ပါတယ်။ကျမလည်း Jessie ကိုလက်ခွဲလိုက်ကြပြီဆိုတာကိုအတည်ပြုပေးနိုင်ပါတယ်။ကျမတို့မိတ်ဆွေကောင်းတွေဖြစ်ဆက်ရှိနေကြပါတယ်လို့ Billie Eilish ကပြောသွားတာဖြစ်ပါတယ်။ Billie Eilish နဲ့ Jessie Rutherford တို့နှစ်ဦးကို April လမှာကျင်းပတဲ့ Coachella ပွဲနောက်ပိုင်းမှာကလေးကအတူမတွေ့ကြရတော့ပဲအဲ့ဒီနောက်ပိုင်းမှာ Billie က Met Gala ပွဲကိုတယောက်တည်းတက်ရောက်ခဲ့ပါတယ်။ Billie Eilish ရဲ့ကုသလေတွေကတော့ဖောက်ပြန်နေဆိုတဲ့သတင်းတွေကိုညှဉ်းဆန်ထားပါတယ်။Jessie Rutherford တို့ဘက်ကတော့ဘာမှထုတ်ပြန်ထားခြင်းမရှိသေးပါဘူး။ဆက်လက်ပြီးတော့လေကားပေါင်းရုံဝင်ငွေ1ဘီလီယံကျော်သွားတဲ့ Chowick ရုပ်ရှင်ရဲ့အကြောင်းကိုတင်ဆက်ပေးပါမယ်။ပြီးခဲ့တဲ့ Masla ကလေးကရုပ်တည်ပြတ်သားခဲ့တဲ့ Chowick Chapter 4ရုပ်ရှင်ဟာပရိသတ်အားပေးမှုခိုင်မာရရှိခဲ့ပြီးတော့လက်ရှိအချိန်ထိရုံဝင်ငွေကန်ဒေါ်လာ430ကျော်အထိရရှိထားပြီးဖြစ်ပါတယ်။လေကားလုံးရဲ့ရုံဝင်ငွေကိုပေါင်းလိုက်မယ်ဆိုရင်တော့ဒေါ်လာ1ဘီလီယံကျော်သွားခဲ့ပြီဖြစ်ပါတယ်။နောက်ထပ် Chowick Chapter 5ကိုစက်ကြည့်ရဖို့ကတော့မသေးချာသေးပါဘူး။ဒီအပိုင်းမှာဆိုရင်တော့ Chowick Chapter 4ရဲ့အကြီး version ကလည်းထွက်လာတော့မှာဖြစ်ပါတယ်။မိခောက်ရင် Today Pop Season ကလည်း Hollywood, Bollywood နဲ့ K-pop လောကအတွင်းနေစဉ်အထူးခြားဆုံးတဲ့အလောက်ခတ်ဆုံးဖြစ်တဲ့နိုင်ငံတကာနှုတ်ပညာလောကအကြောင်းတွေကိုနေစဉ်တဆက်ပေးနေတာဖြစ်ပါတယ်။ရချေမပြဲစောင့်ကြည့်နိုင်မှုအတွက်မိခောက် New Facebook page နဲ့ YouTube Channel ကို Like and Subscribe လုပ်ထားပြီးပို့လို့အပ်ပါရတော့အဆုံးနဲ့တိရှိပေးကြတဲ့ပရိသတ်တွေအားလုံးကိုထူးပဲကျေးဇူးတင်ရှိပါတယ်ရှင်။